Egyptian museum ပြားလိုက်လို့ကြွန်ကြည့်လို့ကျွန်တော်လက်မှတ်ရဲ့ကင်မရာတော့ကိုတစ်သက်နှစ်သက်ထပ်ပြရမယ်။မမ်မီရုပ်လောင်းကြီးတွေရဲ့မျက်နှာပေါ်မှာအုပ်တဲ့မျက်နှာပုံးလေးကိုပြထားတာ။ဒီမှာမမ်မီရုပ်ကြီးနဲ့တစ်တာအခေါက် ခုနာမျက်နှာဖုံးကြီးတွေဟာဒီမမ်မီရုပ်တွေရဲ့မျက်နှာဖုံးတွေရှစ်ခေတ်လူတွေကမမ်မီရုပ်အလောင်းတွေကိုအခေါင်းတွေအထက်ထက်နဲ့ထည့်ပြီးမြုပ်ခဲကြတာခုနာကမမ်မီရုပ်နဲ့အခေါင်းကိုဒီဒုတိယမြောက်အခေါင်းထဲကိုထည့်ပြီးလို့ရှိရင်ရှေ့နာကတတိယမြောက်အခေါင်းထဲကိုထည့်ထည့်နောက်ဆုံး အခေါင်းနဲ့အထက်ထက်ကိုတက်တာရည်တဲ့ထဲပိတ်ပြီးဂူတွေပိရမစ်တွေတွေကိုတွင်းခဲ့ကြတာတဲ့မမ်မီယုံမလုတ်ခင်လူတွေအလောင်းထဲကအုံနောက်တွေကိုအရင်သူတို့ကဖောက်ထုတ်ပစ်လိုက်တာပြီးလို့ရှိရင်နှလုံးတစ်ခုတည်းကိုပဲအထဲမှာခြံထားခဲ့ပြီးတော့အဆုပ်အသည်အစာအိမ်နဲ့ဦးတွေအကုန်လုံးကိုအပြင်ကိုထုတ်ပြီးလို့ရှိလို့ရှိရင်ဒီအိုးလေးတွေကိုထည့်ပြီးတော့မပုံမတိုးအောင်လုပ်ပြီးရှေ့မှာရှိတဲ့တ
ခုနအခေါင်းတုံးတက်ကိုဒီတစ်တာတဲ့ကိုထပ်ထည့်ပြီးတော့သူတို့ကမြုပ်ခဲကြတာရှိခိကအီဂျစ်တီရဲ့ပပရဆကူပေါ်မှာဟိုင်ရိုဂရဖီလို့ခေါ်တဲ့ရုပ်ပုံနဲ့ရေးသားထားတဲ့စာတွေပါဒီအခန်းကတော့ကလေးဘီရင်တူတန်ခါမန်ရဲ့ဂူထဲမှာမြုပ်ထားခဲ့တဲ့ပစ္စည်းတွေကိုပြတာတဲ့အခန်းသူကအသက်6နှစ်မှာဘီရင်ဖြစ်လာပြီးတော့19နှစ်မှာနှစ်ရဆန်သွားခဲ့တာသူနဲ့အတူမြုပ်ထားခဲ့တဲ့ရုပ်ထုတွေဖိုးတန်ရတနာတွေကိုတော့အနောက်ကအခန်းထဲမှာတည်တံ့ပြလာတယ်။အဲ့ဒီအခန်းကိုတော့ဗီဒီယိုပေးမရလို့အရင်ကနေတော့ဒီတစ်တာကြီးတွေကတော့ကလေးဘီရင်ကိုမြုပ်ခဲ့တဲ့တစ်တာကြီးတွေသူရဲ့မမ်မီရုပ်အလောင်းကြီးနဲ့အခေါင်းတွေကိုတော့လော်ဆာမျိုးကမူလနေရာကူထဲမှာတွားကြည့်လို့ရတယ်။သူ့အလောင်းကိုအခေါင်းသုံးဓာတ်တစ်တာ၅ဓာတ်နဲ့ထည့်ပြီးတော့သူ့လူတွေကမြုပ်ထားခဲ့တာဒီတစ်တာကတော့နံပါတ်5အပေါ်ဆုံးကတစ်တာကြီးရှေ့မှာနံပါတ်4တစ်တာဒီမှာနံပါတ်3တစ်တာဒါကတော့နံပါတ်2တစ်တာနံပါတ်1အိုက်ချောက်တစ်တာကြီးတော့လော်ဆာမျိုးကသူ့ကိုဒီမှာပြလာတယ်ဒီတစ်တာလေးကတော့သူ့ရဲ့ကလီစာတွေကိုထည့်ထားတဲ့အိုးလေးတွေကိုထည့်တဲ့တစ်တာဒီမှာခွေးအားယုတ်ကြီးသူကအီဂျစ်တွေကိုးကွယ်တဲ့နတ်ဘုရားတွေထဲကတပါးတဲ့လူတွေတွေကိုယ်ထဲမှာမထုတ်ပဲနဲ့ခြံထားတဲ့နှလုံးကိုသူကလာချိန်ပြီးတော့ဒီလူကလူဆိုးလားလူကောင်းလားဆိုတာကိုစုံဖြတ်ပေးတာတဲ့ဒါကတော့ဘုရင်ဆောင်ခဲ့တဲ့အထီးဒီမှာဘုရင်ထိုင်ခဲ့တဲ့ရွှေပလင်ไอ้ปีนี้เนี่ยฉีดนิ้งกုံโนปนัดโตชောက်ลั้นนี่ประมาณตัวตัวยันตัวเนี่ยอายุฤดูซวยราราเนี่ยคือรู้ပြောมั้ยเนี่ยฉีดเอาเนี่ยเนี้ยပြီးတော့ไอ้หลูฤดูนายเอาบ่เนาะคือลุบได้ตัวทีเนี่ยก็มัมมิฟิเคชั่นโนขอเนี่ยมัมมี่ยุคฤดูลุบได้อสินๆเนี่ยปิสิฤดูปยาราในเนี่ยอะคูนำเมจีเฟโรบะยินนี่เนี่ยမီဗီယာရရဲ့မမ်မီရုပ်တွေထားတဲ့အခန်းထဲကိုသွားကြည့်မလို့အဲ့အခန်းထဲတော့ဗီဒီယိုပေးမရဘူးဟိုအရှေ့ကမြင်နေရတဲ့အခန်းပဲ
ဒီမှာလည်းရန်ဒီမှာရှိတဲ့ဒီ separate အားဟာယော်ရယော်ရနတ်ဖိုင်ရပေါ်မှာရေးတာလေကျုပ်တို့ကစားကျုပ်တို့ကဲအောက်ထပ်ကပြန်လာနေစီသွားကြည့်ရအောင် famous one yeah the royal scribe yeah. so it's aged 4500 years ago ကျေးရွေးလူခုတွေလည်းအများကြီးပဲကြီးလို့တော့မဟုတ်ဘူးနော် This is here it's business without of alabaster huh oh you see you see here you're representing him like a sphinx But he's here, not a sphinx, here he's a lion with a pharaoh head. You can see his enemies under his feet. Yeah. When he will read the seconds, everything is here. You can see him here. Yeah. That's it. But because she talked to the god, she must to be honest, she had letter T. So daughter of Gadra, Merit F, her beloved. If the statue for man, he will cancel again letter T to be Merit F, his beloved. But she had letter T because she talked to the god. Renmit Imen Hatshepsut, this is her birth name. D and Jed give her the eternity forever. Later on, the other kings after Hatshepsut, they start to angry from her. And for that, she started to destroy her birth name. You can see the biggest statue inside the Egyptian museum. This is here the enemies. So when he walked, he put his enemies under his feet, which means under his control. Oh.